မေလ31ရက်နေ့နောက်ဆုံးထားပြီးတော့ကံဝင်ငါဖန်းလေတွေကိုတနိုင်ငလုံးအတိုင်းထားနဲ့ပိတ်သိမ်းပြီးတော့စိတ်ကန်းကိုပြန်လည်ဝင်ရောက်ဖို့ပြည်တော်စုကညွှန်ကြားထားပါတယ်။ဒီသတင်းကိုတော့ကိုအောင်ကျော်ကပေးပို့ထားပါတယ်ရှင်။ခုနှစ်မေလ31ရက်နေ့နောက်ဆုံးထားပြီးတနိုင်ငလုံးအတိုင်းထားနဲ့ကံဝင်ငါဖန်းလေအားလုံးကိုပြည်တော်စုညွှန်ကြားချက်နဲ့ရနာထားပြီးဖြစ်တယ်လို့မြိတ်ခရိုင်ငါလုံငယ်အဖွဲ့ချုပ်ကတောင်းရှိသူကပြောပါတယ်။ငါမျိုးတည်ရန်ဇာတာကိုထိမ့်သိမ့်တဲ့အနေနဲ့ငါသားပေါက်ရာသီဖြစ်တဲ့ဇွန်ဇူလိုင်ဩဂတ်စတဲ့၃လမှာငါဖန်းစီးကွင်းကိုပိတ်ပင်ထားတဲ့ပေါ်ငါဖန်းလုပ်ငန်းရှင်တွေအနေနဲ့နားလေသဘောပေါက်လာကြပြီလို့ဆိုပါတယ်။ဒီနေ့ဆိုခရိုင်နယ်ထဲဆိုင်အများကြီးငါလေရှင်တွေတွေနဲ့အရှုပ်ပေါ်ကြတယ်။အရှုပ်ပေါ်အဲ့ဒီတုတ်လာတော့ထိမ့်မှတ်ကိုရမယ်။အရင်တော့ဆိုကျွန်တော်တို့ဆက်နေဆက်တုတ်တော့ကျွန်တော်တို့တရားရခိုင်တို့တနေ့တိုင်းဆိုင်ပြီးထိမ့်တယ်။ဒါပေမဲ့လူတွေကဝိုင်းပြောခံရတယ်ကျွန်တော်တို့တိုင်းကိုတရားရခိုင်တို့ပိတ်တော့လေ။ဝိုင်းပြီးတော့အပြစ်တင်ခံရတယ်ဒီနေ့ခင်ဗျာခုဆိုတရားရံတဲ့ထိုက်တော့ဟိုငါဖန်းလေရှင်တွေလည်းနားလည်သဘောပေါက်လာတယ်ခုဆိုရင်အလုပ်ဟိုစင်တာလည်းဟိုသဘောတူကြတယ်တရားခင်တို့ပိတ်တဲ့သဘောတူတယ်သဘောတူတာဝတ်သားစရာဝင်တာအလုပ်တန်းစရာဝိုက်ထိုက်တယ်ဒီအခက်ခဲတော့ရှိတာပေါ့ရေလုံသားတွေတော့အခက်ခဲတော့ရှိတာပေါ့တနင်္သာရီတိုင်းတွင်းမှာကံဝင်ငါဖန်းလေလုံသားပေါင်း9000ကျော်ရှိပြီးအခုလိုငါဖန်းခွင့်3လရာနှုန်းပြည့်ပိတ်သိမ်းထားတဲ့အချိန်မှာငါဖန်းလေလုံသားတွေအနေနဲ့အခက်ခဲဖြစ်ပေါ်ခဲ့ပါတယ်ဒါပေမဲ့ရေရှည်မှာငါမျိုးတန်ဇာတာထိမ့်သိမ်းတဲ့အနေနဲ့ပိတ်သိမ်းတာဖြစ်လို့လက်ခံကြရတယ်လို့ပြောပါတယ်ကျွန်တော်တို့တော့ကြာရကျွန်တော်တို့ရဲ့ကျွန်တော်တို့ရေလုံသားလေးတွေတော့ကြာရဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုကျွန်တော်တို့မျိုးဆက်တစ်ခုတည်းကိုကြီးလို့မရအောင်ကျွန်တော်ရဲ့အနောက်ကကျွန်တော်ရဲ့နောင်မျိုးဆက်လေးလည်းကြီးအောင်မယ်ဆိုတော့ကောင်းလို့ပြောလို့ရတယ်ဒါပေမဲ့ခုနကပြောသလိုပေါ့ကောင်းဆိုပြောလို့ရတယ်နေမှာထီထီရောက်ရောက်ပိနိုင်ကိုတော့အရာကြီးကြီးရကျွန်တော်တို့လက်စင်ရှိတဲ့လေးလေးကိုပိထောက်ပြီးတော့လက်စင်မရှိတဲ့လေးလေးဘယ်ရမတော့ပိလိုက်ပြီးမှစွမှုမှုမရှိတာဆိုတော့အလကောပဲဟာရပါစစ်ပိတော့လည်းအလကောပဲတနင်္သာရီတိုင်းတွင်မှာငါဖန်းလေ1400ကျော်ရှိပြီးအခုလိုငါဖန်းခွင့်ပိတ်သိမ်းထားတဲ့အချိန်မှာသက်ဆိုင်ရာအနေနဲ့ပင်လယ်ပြင်ထဲမှာပြည်ရင်းပြည်ပကငါခိုးဖန်းတဲ့လေတွေမရှိအောင်တည်တည်ချာချာထိချုပ်တင်တယ်လို့လဲငါဖန်းလုပ်ငန်းလုပ်ကိုင်နေသူတွေကပြောပါတယ်။အခုလိုငါဖန်းခွင့်ပိတ်သိမ်းထားတဲ့အချိန်မှာငါခိုးဖန်းတာကိုတွေ့ရှိခဲ့ပါကအဆိုပါငါဖန်းလေကိုနိုင်ငံတော်ဗန္ဓာအဖြစ်သိမ်းယူသွားမှာဖြစ်တယ်လို့လဲသိရပါတယ်။ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ။